မင်္ဂလာပါရှင် BIC Channel ကကြိုဆိုပါရစေကြည့်ရှုနားဆင်နေကြတဲ့ပရိသတ်ကြီးအားလုံးကျမ်းမာပျော်ရွှင်ဘီဥပတ်အန်ရဲ့အသွယ်သွယ်ကကင်းဝေးလွတ်မြောက်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ဒီနေ့မှာတော့အစစ်အမြစ်ရောင်ရမ်းတတ်တဲ့လီးဖက်နာယောဂခံစားနေရသူတွေအတွက်အယမ်းကိုအကျိုးရှိစေမဲ့သတင်းကောင်းတစ်ခုကိုယူဆောင်လာခဲ့ပါတယ်နေ့စဉ်ခံစားနေရတဲ့နာကျင်မှုတွေရောင်ရမ်းမှုတွေကိုတတ်တာစေဖို့ဆေးဝါးတွေအပြင်တဘာဝကပြီးတဲ့အစွမ်းထက်ဆေးစွမ်းကောင်းတစ်ခုကကျမတို့အိမ်နီးနားဝန်းကျင်မှာတင်ရှိနေတယ်ဆိုတာသင်သိပါသလားရှင်အဲ့ဒီတဘာဝဆေးစွမ်းကောင်းကတော့ကျမတို့အားလုံးရင်းနှီးပြီးသားဖြစ်တဲ့တင်းဘောပင်ပါပဲတင်းဘောဒီစားရင်ကျန်းမာရေးအတွက်ကောင်းတယ်ဆိုတာအားလုံးသိပြီဒါပေမဲ့လီးဖက်နာယောဂအတွက်တင်းဘောပင်ရဲ့အရွက်အစိမ့်နဲ့အသီးတွေမှာဘလို့အမခံအစွမ်းတတိတွေပုံကွယ်နေတယ်ဆိုတာကိုတော့သိသူနဲပါသေးတယ်ပထမဆုံးအနေနဲ့တင်းဘောရွက်ရဲ့အစွမ်းကိုပြောပြချင်ပါတယ်တင်းဘောရွက်မှာပက်ပိန်းနဲ့ကြိုင်မိုပက်ပိန်းလို့ခေါ်တဲ့အင်ဇိုင်းဓာတ်တွေအများအပြားပါဝင်ပါတယ်ဒီအင်ဇိုင်းတွေဟာခန္ဓာကိုယ်အတွင်းကရောင်ရမ်းမှုတွေကိုတိုက်ဖြတ်ပေးတာမှာနာမည်ကြီးတဲ့သဘာဝဓာတ်ပေါင်းတွေပါလေးဖက်နာကြောင့်အဆစ်တွေရောင်ရမ်းတာနာကျင်တာတွေကိုတီးတီးတတာရောကြစေဖို့ဒီတင်းဘောရွက်ကအထောက်အကူပြုပေးနိုင်ဒါတွေမကသေးပါဘူးလေးဖက်နာ rheumatoid arthritis ဆိုတာကိုယ်ခံအားစနစ်ကမောက်ကမဖြစ်ပြီးကိုယ်ခန္ဓာကိုယ်ကိုပြန်လည်တိုက်ခိုက်တဲ့ယောဂတစ်မျိုးပါတင်းဘောသီးနဲ့တင်းဘောရွက်တွေမှာဗီတာမင် C နဲ့ဘီတာကယ်ရိုတင်းလိုမျိုး antioxidant ဓာတ်တိုးဆန့်ကျင်ပစ္စည်းတွေအလွန်ကျွယ်ဝစွာပါဝင်ပါတယ်ဒီဓာတ်တွေကကိုယ်ခံအားစနစ်ကိုပုံမှန်ဖြစ်အောင်ထိန်းညှိပေးပြီးအဆင့်အမြင့်တွေပျက်စီးမှုကိုကာကွယ်ပေးနိုင်ပါတယ်နောက်ထပ်လူသိနေတဲ့လျှို့ဝှက်ချက်တစ်ခုကတော့တင်းဘောစီပါပဲရှင်တင်းဘောစီမှာအစိတ်အတောက်တွေကိုဖယ်ရှားပေးနိုင်တဲ့အစွမ်းသတ္တိရှိလို့သွေးလည်ပတ်မှုကိုကောင်းမွန်စေပြီးရောင်ရမ်းမှုဖြစ်စဉ်တွေကိုအမြန်ဆုံးတတ်တာစေပါတယ်ဒါဆိုရင်ဒီလောက်ကောင်းတဲ့တင်းဘောပင်ကိုဘယ်လိုအသုံးပြုကြမလဲအလွယ်ကူဆုံးနည်းလမ်းကတော့တင်းဘောရွက်နုနုလေးတွေကိုရေစင်အောင်ဆေးပြီးရေနွေးချမ်းလှုပ်တောက်တာပဲဖြစ်ပါတယ်ဒါပေမဲ့သတိပြုရမယ့်အချက်လေးတစ်ခုရှိပါတယ်တဘာဝဆေးဖက်ဝင်အပင်ဖြစ်ပေမဲ့မိမိတောက်သုံးနေတဲ့ဆေးဝါးတွေနဲ့ဓာတ်ပြုမှုမရှိစေဖို့နဲ့တင့်တဲ့ပမာဏကိုသာသုံးစွဲဖို့အတွက်မိမိရဲ့ကုသပေးနေတဲ့ဆရာဝန်နဲ့အရင်ဆုံးတိုင်ပင်ဆွေးနွေးဖို့ကိုတော့အကြံပြုချင်ပါတယ်ရှင်ဒီနေ့ညဝေပေးခဲ့တဲ့တင်းဘောပင်ရဲ့လျှို့ဝှက်ချက်ဟာလီးဖက်နာဝေဒနာရှင်တွေအတွက်မျှော်လင့်ချက်ရောင်ကြီးလေးတစ်ခုဖြစ်စီလိမ့်မယ်လို့ယုံကြည်ပါတယ်တဘာဝတရားကပေးထားတဲ့ဒီလိုစီးစွမ်းကောင်းတွေကိုမှန်မှန်ကန်ကန်အသုံးချပြီးကျမ်းမာပျော်ရွှင်တဲ့ဘဝကိုပိုင်ဆိုင်နိုင်ကြပါစီရှင်ဒီ podcast လေးကသင်အတွက်အကျိုးရှိစေတယ်ဆိုရင်ချစ်ခင်ရသူတွေကိုလည်း share လုပ်ပြီးမျှဝေပေးဖို့မမေ့နဲ့နော်နောက်အပတ်တွေမှာလည်းဘလို့စိတ်ဝင်စားစရာကျမ်းမာရေးလျှို့ဝှက်ချက်တွေကိုတင်ဆက်ပေးသွားမလဲဆိုတာစောင့်မျှော်နားဆင်ပေးပါအောင်ရှင်ခုလို BIC Channel ကိုကြည့်ရှုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်နောက်ကိုလည်းခုလိုအကျိုးရှိမဲ့အကြောင်းအရာလေးတွေနားဆင်ရအောင် BIC Channel ကို subscribe လုပ်ထားပေးပါနော်အားလုံးပဲကျမ်းမာသာယာတဲ့နေ့လေးတစ်နေ့ကိုပိုင်ဆိုင်နိုင်ကြပါစီရှင်